Yango Insight Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေဒီနေ့တင်ဆက်ပေးမှာကတော့ Note Matter Application လေးပါ Note Matter ကိုမှရိုးရိုး Note တွေလိုမျိုးစာပဲမှတ်လို့ရတာမဟုတ်ဘဲနဲ့စာရောဓာတ်ပုံရောအတန်ဖိုင်တွေရောပါတခါတည်းမှတ်လို့ရတဲ့အပြင်ကိုယ့်ရဲ့ Note ကိုတခြားလူတွေမမြင်လို့လည်း Password ပါခက်လို့ရပါသေးတယ်ဒါကြောင့်မို့ Video လေးကိုမကြော်ပန်းနဲ့အစာအဆုံးတခြားလေးကြည့်လိုက်ရအောင်ခင်ဗျာပထမဆုံးအနေနဲ့ Play Store ထဲကိုဝင်လိုက်ပါပြီးရင်တော့ Note to Save လို့ရေးပြီးတော့ Share လိုက်ပါဒီအောက်မှာပေါ်လာတဲ့ Note to Save ဆိုတဲ့ application လေးကို download ဆွဲပေးလိုက်ပါ download ဆွဲပြီးသွားရင်တော့အဲ့ဒီထဲကိုဝင်ပေးလိုက်ပါဒီမှာဆိုရင်တော့ကိုကဒီ application ကိုအရင်ကတုံးခဲ့ဘူးတယ်ဆိုရင်တော့ဒီအောက်ဆုံးမှာရှိတဲ့ restore from packet ကိုနေပြီးတော့အရင်ကတုံးခဲ့တဲ့ message တွေ note တွေကိုပြန်ပြီးတော့ယူလို့ရပါတယ်ဒါပေမဲ့ကိုကအခုမှစပြီးတော့တုံးတာဆိုရင်တော့အပေါ်မှာရှိတဲ့ I am starting new ကိုနေပေးလိုက်ပါပြီးရင်တော့ခဏဆောင်ပေးလိုက်ပါပြီးရင်တော့အောက်မှာရှိတဲ့ let's go ကိုနှိပ်လိုက်ပါပြီးရင်တော့နှုတ်ဆက်ပြီးတော့မှတ်ဖို့အတွက်အောက်မှာရှိတဲ့အပောင်းလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့နှုတ်လေးကိုပုံလေးနဲ့မှတ်ဖို့အတွက်အပေါ်မှာရှိတဲ့ကင်မရာပုံလေးကိုနှိပ်လိုက်ပါပြီးရင်တော့ gallery ကိုနှိပ်ပြီးတော့ဖုန်းထဲမှာရှိတဲ့ပုံလေးကိုတွေ့ပေးလိုက်ပါပြီးရင်တော့ဒီနှုတ်လေးရဲ့ခေါင်းစဉ်ကိုကိုတိုက်တယ်လို့ရေးပေးလိုက်ပါရေးပြီးသွားရင်တော့အောက်မှာရှိတဲ့အမှန်ခြေလေးကိုနှိပ်ပေးလိုက်ပါဒါဆိုရင်တော့စပြီးတော့တုံးလို့ရပါပြီဒီနေရာမှာတော့ကိုတိုက်တဲ့စာလေးကိုရေးပြီးတော့နှုတ်မှတ်ထားလို့ရသလိုပုံနေနဲ့အတန်ဖိုင်တွေကိုလည်းပို့ပြီးတော့တင်ထားလို့ရပါတယ်ပြီးရင်တော့ note ထဲမှာပုံလေးမှတ်ဖို့အတွက်အောက်မှာရှိတဲ့အကွေးလေးကိုနှိပ်လိုက်ပါပြီးရင်တော့ gallery ကိုရေးပြီးတော့ကိုပို့ချင်တဲ့ပုံလေးကိုဒီမှာလာပြီးတော့တင်ထားလို့ရပါတယ်ပြီးရင်တော့မြားပြထားတဲ့ mic ပုံလေးကိုနှိပ်ပြီးတော့ကိုရဲ့အတန်ဖိုင်ကိုလည်း record လုပ်ပြီးတော့နှုတ်မှတ်ထားလို့ရပါတယ်ဒါကြောင့်မို့စာရေးရတာပြင်းတဲ့လူတွေအတွက်လည်းကိုရဲ့အတန်ဖိုင်ကို record လုပ်ပြီးတော့နှုတ်မှတ်ထားလို့ရမှာဖြစ်ပါတယ်ပြီးရင်တော့အပေါ်ကမြားလေးကိုနှိပ်ပြီးတော့ဒီထဲကနှိပ်ပြီးတော့ထွန်လိုက်ပါဒီမှာဆိုရင်တော့ကိုယ့်ရဲ့နှုတ်လေးကိုတွေ့ရပါလိမ့်မယ်ဒီနှုတ်လေးကိုဖြတ်ရှင်လဲသူ့ကိုပြီးဆွဲလိုက်ပြီးတော့ပေါ်လာတဲ့ delete clip လေးကိုနှိပ်ပြီးတော့ဖြတ်လို့ရပါတယ်ပြီးရင်တော့အောက်မှာရှိတဲ့ menu ကိုနှိပ်လိုက်ပါပြီးရင်တော့မြားပြထားတဲ့နှုတ်လော့ကိုနှိပ်လိုက်ပါပြီးရင်တော့ကိုယ့်ရဲ့ left foot ရာနဲ့အတီးပြူပေးလိုက်ပါဒါဆိုရင်တော့ကိုယ့်ရဲ့ left foot ရာနဲ့ password ခက်လိုက်တဲ့အတွက်ကိုယ့်ရဲ့ note တွေကိုရှားလူကလာပြီးတော့ဖတ်လို့ရတာမှမဟုတ်ပါဒီမှာဆိုရင်တော့ note တဲကိုဝင်လိုက်တာနဲ့ left foot ရာလေးပေါ်လာပါတယ်အဲ့ဒီ left foot ရာကိုဖွင့်နိုင်မှသာဒီထဲက note တွေကိုဖတ်လို့ရမှာဖြစ်ပါတယ်ဒီတော့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့မရှင်းတာရှင်းဖြစ်ဖြစ်နောက်ထပ်သိချင်တဲ့အကြောင်းအရာလေးပဲရှင်းဖြစ်ဖြစ်ချောလေး comment လေးထဲမှာရေးပေးခဲ့လို့ရပါတယ်နောက်ရည်မှာလည်းလူမျိုးအသုံးဝင်တဲ့ဗီဒီယိုတွေကိုနေ့စဉ်တင်ဆက်ပေးနေအောင်ပါမို့ကျွန်တော်ရဲ့ channel လေးကို subscribe လေးမျှတလို့ရှိရင်လည်းနှိပ်ပေးထားကြပါအောင်ခင်ဗျာ